သူများတွေအတွက်ဒုက္ခခံတဲ့ပင်မနာလည်းမသိအတူဖြစ်နေတဲ့ဒုက္ခတွေကိုယံပန်းနဲ့ဆေးရောင်ချေ Oh ဒါစေတနာဝင်တာမေ Hey ဘာစိတ်မှလည်းမရှိလူတစ်ယောက်စီရဲ့သိစိတ်တွေရဲ့ကိုယ်ချင်းစားတဲ့ထိလာတဲ့ဆိုကောင်းတွေကိုယံပန်းနဲ့မျှဝေမယ် Oh ဒါပရာဟိတရဲ့Oh မျိုးမျိုးပြောလိမ့်မယ်မပူပါနဲ့ပြူတဲ့ပေါ်ပဲမင်းရဲ့နေမှာရှိတာကိုပဲလုပ်ခွေ Oh လက်ခုပ်တီးကြမယ်ရောင်နေဘာရောမလဲမင်းရင်နေမှာရှိတာကဘာကြီးသိပါလေ Hey ကုန်းလုံးကသူသားတွေပါပဲကိုချိုးတွန်းကိုငယ်ချီစန္ဒနဲ့သာသူပေးမာတဲ့ချိန်များပေးဆက်ထားပြီးသူပင်စရာတွေအေးချမ်းစေရမယ်ဒီစေတနာတွေဟာပရာဟိတပဲ